Valentine ka ami o sei kan pya yin ban kaung ma shi ni ba me ai do ami ne Valentine ma lo le pyo ba u ami ne Valentine ma MTV လည်းရိုက်ဖြစ်ပါတယ် commercial TV တော်ညာလေးလည်းရိုက်ဖြစ်တယ်ကျွန်တော်ကဂုံကြီးစိတ်ဝင်စားအားကစားလေးလည်းလုပ်ဖြစ်တယ်ဆိုတော့ဂုံကြီးချိန်နေရာလေးမှာတော်တော်ပြည့်နေရယ်ဒါပေမဲ့နောက်ထပ်တခြားကမ်းလှလိုက်ရှိလို့ရှင်လည်းဂုံကြီးစိတ်ဝင်စားဆိုတဲ့တရားကြည့်လိုက်ပြီးလုပ်ဖြစ်သွားမှာပါလို့ရှင်ကကမ်းလှလာလို့အဆင်ပြေရှိလို့ရှင်တော့ရိုက်ဖြစ်မယ်ပေါ့နော်အခုကတော့အမျိုးဟိုအဆင်ပြေပြေကမ်းလှလာမျိုးမရှိသေးတဲ့အတွက်ဂုံကြီးရိုက်ဖြစ်သေးပါဘူးmic ไก่ပြီးတော့စင်မင်းရှိမှာစကားပြောနိုင်နိုင် agenda တွေဖတ်နိုင်နိုင် presenter တက်လုပ်လို့ရလားဆိုတော့ no ပါ။အခုကိုတို့ teacher present လုပ်နိုင်အောင်ပြိုင်သက်တင်နေကိုတို့အသွားပြန်ဟိုဆက်သွဲနိုင်အောင်ပွဲကိုထိနိုင်အောင်ပြီးတော့ question ကပေးခြင်းနဲ့ message တွေပြိုင်သက်တွေစီကိုရောက်အောင်ကိုတို့အချိန်ကအများရန်ကန့်သက်ရှိရတယ်။အဲ့တော့အဲ့ဒီအချိန်တွေအတွင်းမှာကိုတို့ဘယ်လိုမျိုးပေးခြင်းနဲ့ message တွေပြိုင်သက်တွေစီကိုရောက်အောင်ဆိုရဲဥစားရအများကြီးကကိုတို့ဟို experience လေးလို့တို့စားရကြိုးဖတ်ထားဖို့လဲလို့ရဲပြီးတော့စင်မင်းကြီးပွဲအေးနေအေးမနေအောင်ဆိုကိုတို့စကားလေးအရှုံးဖောက်ဖို့ဆိုလို့ရှင်ဟိုနိုင်ငံခြား YouTube က talk show တွေတို့ပွဲတွေတို့ကိုတို့လေ့လာဖို့လိုတယ်ပြီးတော့အဲ့လိုစကားလုံးတွေကိုတို့ပဋ္ဌာအောင်ပြောနိုင်ဆိုနိုင် present လုပ်နိုင်ဖို့ဆိုကိုတို့စာရင်းများများဖတ်ထားဖို့လိုတယ်များများကိုစီမှာရှိနေမှာ input တွေအများကြီးထည့်ထားမှာကော output ကိုပြန်လုပ်နိုင်မှာဆိုတော့ဟာကြတော့ကိုတို့ကစာများများဖတ်စေခြင်းနဲ့ experience တွေများများလေ့လာစေခြင်းနဲ့အဲကိုတို့ဆက်စားခြင်းတော့ဆိုတော့ teacher demo တွေရဲ့ပွဲတွေကိုကိုဖိဖိမဖိဖိဆိုင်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 အများကြီးလိုက်ပြီးလေ့လာခဲ့ရဘူးလေနိုင်ငံခြား opera တို့ talk show တွေဆိုတော့တောက်နှောင်းထောင်ခဲ့တယ်စာရင်းဆိုလို့ရှိရင်လည်းဟိုရတာတယ်ဟိုတုတရတယ်မဟုတ်ဘဲနဲ့ရတာစာပေးဆိုဟိုအများကြီးဖတ်လို့ရတယ်ရတာဆိုပြောစရာလည်းကောင်းတယ်ပေါ့လဲပေါ့တာပေါ့နော်အဲ့တော့တုတရအလေးလေဖတ်နိုင်နေရမယ်ဆိုတော့မများလေးလုတ်ပြီးတော့ experience တွေရှိလာလို့တစ်နှစ်လောက်ဆိုလို့ရှင်ကိုကောင်းကောင်းစင်မြင့်ထက်မှာကိုရင်းကို carry လုပ်နိုင်သွားပါပြီအဲ့တော့စိတ်ဓာတ်မကျနဲ့လုတ်ရှင်နေဆိုလို့ရှင်လုတ်ကြပါတေချာတော့ကြိုးစားပြီးလုတ်စေခြင်းနဲ့ပြီးပြီးရောဟိုနားဆက်ဆက်ဒီနားဆက်ဆက်ရှောက်လုပ်နေမယ်အစား line တစ် line line တစ်ခုခုကိုတေချာပေါက်မမြောက်ကိုရအောင်လုတ်စေခြင်းပါတယ်လည်းတော့လူပညာလောက်ရှာမကုန်ကြီးခုလောပွဲအများကြီးလက်ခံထားတယ်ပွဲတွေကတော့ဟို presenter လုပ်တဲ့ပွဲတွေပေါ့နော်ဟိုနေသွားမြောက်ဆိုင်လည်းအများကြီးရှိရပေါ့နော်